ချီဆောင်ချင်းကတပိုးမှုတ်ပွဲမှာပဲလာမှာလားဒါကတော့ဘယ်သူမှမသိဘူးเนาะဘယ်သူမှမသိဘူးဒါပေမဲ့ဘယ်အချိန်ဖြစ်ဖြစ်လာလာ ready ဖြစ်ဖို့လိုတယ် rapture ကအချိန်မြင့်ဖြစ်နိုင်တယ်ဆိုတဲ့စိတ်ကိုကျွန်တော်တို့ကအမြဲထားဖို့လိုတယ်အဲ့လိုထားမှပဲအဲ့ဒီညများဖြစ်မလားဒီနေ့လည်းဖြစ်မလားမနေ့ဖြစ်လည်းဖြစ်နိုင်တယ်အဲ့လိုအမြဲတမ်းမျှော်လင့်တဲ့သူကလေမဟုတ်မဟာမလုပ်တော့ rapture လာမယ်အတိအကျပြောတယ်ဘာပြောလဲသင်တို့မထင်မမှတ်တော့အချိန်နိုင်နိုင်လူသားတွေကြွားလာလိမ့်မည်တဲ့ဘယ်ချိန်လာမလဲမထင်မမှတ်တဲ့အချိန်မပြင်းစင်တဲ့အချိန်များဖြစ်နေမှာဆိုရတယ်နော်ဒါလွန်ခဲ့တဲ့နှစ်ပေါင်း2000ကတည်းကရှင်ပေါလုတွေတို့ကပြင်းစင်ထားတာသူတို့တွေကကဲအတင်းတော့ပြင်းစင်ထားတော့သခင်ပြားနေ့ရလာမယ်တဲ့လာတော့မယ်ဆိုသူတို့အဲ့ဒီကတည်းကပြင်းစင်တာအခုချိန်ထိလေကြည့်အောင်နော်ဒါကြောင့်မလို့ခြီဆောင်ခြင်းဟာခစ်သက်တင်ကြားချက်မဟုတ်ဘူးခြီဆောင်ခြင်းဟာအခုဒီမှာတက်တာလုံးနဲ့အော်ဝါရာစာတက်တာလုံးနဲ့အတင်းတော်ကိုရှေဘောလူသတိပေးနေတယ်။သခင်ဖျားရဲ့နေ့ရက်လာမယ်ဆိုတာသိချားရတယ်။သဘောမှောက်တဲ့ပုံစံ၄မျိုးရှိတယ်။အဲ့ဒီရဲ့နောက်ဆုံးသဘောမှောက်တဲ့အခါမှာတဲ့။အဲ့ဒီမှာဘာပြောလဲဆိုတော့ထိုခဏချင်းတွင်မျက်စိတမိန်၌ငါတို့ရှိမြသည်ပြောင်းလဲခြင်းသို့ရောက်ရကြပြီ။မျက်စိလေးတစ်ချက်လောက်မိတ်လိုက်ပါ။မိတ်လိုက်ပါ။မြန်လား။အမလေးမြန်သလားမမေးနဲ့မျက်စိတမိန်အာမျက်စိတမယ်အရမ်းမြန်တယ်နော်တချို့ကပြောတယ်ဟာဆရာအဲ့ဒီနောက်ဆုံးတဘူးပုံစံဒူးကြားတဲ့ချိန်ကျမှဒူးထောက်ပြီးတောင်းပန်လိုက်မယ်မျက်စိမိတ်လိုက်ကြည့်လေအဲ့လောက်မြန်တယ်အချိန်မရှိဘူးအဲ့ချိန်ကျမှတောင်းပန်မို့မဟုတ်အဲ့ဒီချိန်ကျမှကိုရောရမှားပါပြီဒီဘာတွေလုပ်ဖို့မဟုတ်ဒီချိန်ပြင်ဆင်ပါဒီချိန်မဲ့မိတ်ဆွေဒီလောကမှာတင့်ကိုဖျားပေးထားတဲ့ gift နဲ့ talent ဆိုတာရှိတယ်စုဂျေစုတွေရှိတယ်တချို့တွေဂျေစုတတ်တယ်ချို့တွေတီးတတ်တယ်ချို့တွေ accountant မှာဖျားကထားတယ်ချို့ရင်းတင် जा ခြင်းမှာထားတယ်တချို့ရင်းဟောပြောခြင်းမှာထားတယ်တချို့ရင်း management မှာထားတယ်အများကြီးရှိတယ်ဖျားရဲ့ခေါ်ခြင်းခွဲခန့်မှသားခြင်းအတိအသင့်ရှိကြတယ်စုခြေစုတယ်တယောက်နဲ့တယောက်မတူမတူတဲ့အခါမှာတခုနားလည်ရမယ်အဲ့ဒီအရာပေါ်မှာသစ္စာရှိဖို့လိုတယ်ယုံကြည်သူတရားစီရင်ခြင်းလို့ခေါ်တယ် be my judgment အဲ့ဒါကငရဲပို့မလားကောင်းကင်ပို့မလားမဟုတ်ဘူးခရစ်တော်ကိုလက်ခံထားပြီးသားဖြစ်တဲ့အတွက်ကြောင့်မလို့ကောင်းကင်မှာနေရမယ်သို့တော့စုလက်မတူဖျားထားပြီးထားတဲ့ဆုလက်ဖျားပြင်ဆင်ထားတယ်ကျွန်တော်တို့ပြင်ဆင်ထားတာရှိတယ်ဒါပေမဲ့လောကမှာကျွန်တော်အသက်ရှင်နေခါမှာခုနပြောတယ်ဖျားရဲ့အလိုဆန္ဒအတိုင်းဖျားလှုပ်စီချင်တာလှုပ်တာလားလူမျက်နှာကြည့်တာလားဖျားမျက်နှာကြည့်တာလားအော်ဒါတွေအကုန်လုံးစကားပြောလာပြီဒီအတိုင်းကိုအကျိုးပြစ်ခံရမယ်အဲကြောင့်လောကမှာနေတဲ့အချိန်မှာဖျားစီခိုင်းတဲ့အမှုအဲ့ဒါကိုသစ္စာရှိဖို့လိုတယ်ဖျားအတွက်လှုပ်တာတဲ့ဖျားခိုင်းတာလောက်ပါ။ဒါကြောင့်လဲဆိုတချို့ကဖျားမခိုင်းမဲနဲ့ဖျားအတွက်တွေလုံနေကြတယ်။သူ့နေရာလည်းမဟုတ်ဘူး။အတင်းအကျပ်ကိုဖျားအတွက်လုံနေကြတယ်။အဲ့ဒီအတွက်ဆုလက်မရှိဘူး။အပြိုးအပြစ်ပဲရှိမယ်။အကျိုးအပြစ်ဆိုရက် loss ဆုံးရှုံးမှုပဲရှိမယ်လို့ပြောချင်တာ။ဆုံးရှုံးမယ်။ဒါကြောင့်ဖျားဘာခိုင်းလဲအဲ့ဒါသိဖို့လိုတယ်။မောင်မအချင်းကိုပယ်ရှား၍အလင်းဤလက်နဲ့ဆုံးကိုဝစ်စင်ဆောင်ရွက်ကြကုန်။အာမောင်မအချင်းပဲအလင်းလက်နဲ့ဝတ်အာမင်မောင်မိုက်ဝတ်တဲ့ချွတ်အလင်းလက်နဲ့ဒီကိုတတ်ဆင်ရအောင်ဒါကိုပြောတာဖခင်ကအလင်းဖြစ်စေခြင်း ਨੇ fear of god ဆိုတာဖခင်ကိုကြောက်ခြင်းရှိလာပြီဆိုလူကလေအဖြစ်မလုပ်ရတော့ဒူးစရိုက်ကိုရှောင်ခြင်းလာတာတကယ်တော့ဒူးစရိုက်ကိုမရှောင်တာကဖခင်ကိုမကြောက်တာဖခင်ကြောက်လာတဲ့သူကြတော့မပြောရတော့အတင်းတုံနေတဲ့ချိန်များသခင်ပြန်လာရဟလာခိုးနေတဲ့ချိန်များတော့မဟုတ်တခုခုခိုးလုံနေတဲ့ချိန်များသခင်များပြန်လာခဲ့မယ်ဆိုရင်လို့လုံးမလဲเนาะဒါတော့ဒါကြောင့်မလို့ကျွန်တော်တို့ဒီလိုအချိန်ဒီကိုတဲ့မျောလင်းနေသူဖះပြန်လာမယ်နေပြောင်းလေးနေသူကိုကိုကိုသန့်ရှင်းစေတယ်လောကမှာနေတဲ့အချိန်မှာတိုက်ခိုက်တယ်စာတန်ရဲ့ထိုးနှက်ချက်တယ်အများကြီးကြားထဲမှာတခုကကျွန်တော်တို့ခွန်အားပေးတယ်သတင်းကောင်းဝင်ကားရမယ်ဖះကြီးရင်ချင်းမပြောဘဲသွားလို့တော့မဖြစ်ဘူးအင်းနီနာချင်းနေကျွန်တော်စပြောတယ်လူဖြူတယ်စာပြောရတယ်အနည်းဆုံးတော့ तू တခါမှမပြောဘူးလို့ तू တော့ပြောလို့မရအောင်ပြောရမယ်ကိုလှုပ်ဖို့ခိုင်းပဲတင်စပြောပါအကောင်းဆုံးသက်တည်ခံချက်ကလေအကောင်းဆုံးတည်းဟောတဲ့နေရာသင်ရဲ့အသက်တာဖြစ်တယ်အသက်ရှင်ရင်ကြံကျွင်းတဲ့ငါတို့ဟာအာဂါသကောင်းကင်၌သခင်ဘုရားထံတော်သို့ရောက်စီခြင်းကထိုသူတို့နဲ့အတူမိုးကောင်းမိုးတိမ်ပေါ်သို့ချီဆောင်ခြင်းသို့ခံရသောအဖြစ်သခင်ဖျားနဲ့အတူအစင်မပြတ်နေရကြပြီ။ဖျားနဲ့အတူနေရတော့မှာ
ဤစကားများအပြင်တိဝတယောက်တယောက်သက်သာစေပါ encourage one another လို့ပြောတယ်ဒီနေ့၆တာမဟုတ်ဘူးအားပေးတာဒီသခင်နဲ့နေရမှာတော့ကောင်းတဲ့အရာမရှိဘူးမိတ်ဆွေ amen ဝမ်းမြောက်စရာသတင်းဖြစ်တယ်အဲကြောင့်ကျွန်တော်ပြင်ဆင်ရအောင်ခြိဆောင်ခြင်းဘယ်လိုပြင်ဆင်မလဲခြိဆောင်ခြင်းအချိန်မီဖြစ်နိုင်တယ်ဆိုတာသိရမယ်နံပါတ်၁ချက်ပြီးရင်ဖျားစီခိုင်းတဲ့အမှုမှာသစ္စာရှိပါဖျားလောကမှာထားတဲ့ရည်ရွယ်ချက်ရှိတယ်အဲ့ဒီရည်ရွယ်ချက်ကိုရှာဖွေပါပြီးရင်အလင်းဖြစ်ပါစေတည်ရတတလူတွေမြင်တဲ့အခါမှာသခင်ကိုတွေ့ခြင်းတော့သခင်ကိုမြင်ခြင်းတော့သူဖြစ်ဖို့တင်းနဲ့ကျွန်တော်မှာဖခင်ကအလိုရှိတယ်ပြီးရင်တော့ဖခင်ရဲ့တရင်ကောင်း gospel sharing လုပ်ရမယ်ပြောပြရမယ်အခုဘလို့စပြောရမလဲကျွန်တော်ဒီနေ့နှုတ်ကပတ်တော်တွေနားထောင်တဲ့အရာတွေပြန်နားထောင်မှတ်နှုတ်ပြီးရင်ပြန်ပြောမယ်အာမင်ဒါတွေပြန်ပြောမယ်ပြီးရင်တော့ဒုနဲ့ဒူအားပေးရမယ်အငင်နေတဲ့သူတွေရှိတယ်ကိုပေးမှာစိတ်ဓာတ်ကျနေတဲ့သူတွေရှိတယ်စိတ်ဓာတ်မကျနေတဲ့မိတ်ဆွေဤသခင်ပြန်လာတော့မယ်လောကကြီးကဆိုးလိုက်တာနိုင်ငံကြီးကဆိုးလိုက်တာပညာကြီးကဆိုးလိုက်တာစီးပွားကြီးကဆိုးလိုက်တာမှန်တယ်ဒါပြက်သုံးသောကဘာလေပြက်သုံးသောကဘာဖြစ်တဲ့ခါမှာပြက်သုံးဖို့ပဲသွားနေပြီဒါမှကျွန်တော်တို့မှာမင်္ဂလာရှိတဲ့မျိုးနေရာရှိတယ်သခင်ယေရှုကိုမိမိရဲ့ကယ်တင်ပိုင်ရှင်နဲ့ရှင်သခင်ဖြစ်ဒီကနေ့မှာသက်တော်အနန္တပါ